Friday night အတွက်တပွဲကောင်းရွေးချယ်မှုအနေနဲ့ Mace နဲ့ Hamburg တို့ရဲ့ပွဲစဉ်လေးကိုရွေးချယ်ပေးထားပါတယ်။ဒီပွဲစဉ်မှာတော့ဒါလက်ရှိ The Mace ကနေပြီးတော့ level 80ရှုံးကိုပေါင်းကြီး390စားဆိုပြီးတော့ကြီးဖွင့်လင့်ပေးထားပါတယ်။ဆိုတော့ဒါလည်းအင်ရှင် Mace ကိုတစ်ချက်ကြည့်မယ်ဆိုလို့ရှိရင် Mace က Premier League ရဲ့ဒါအဆင့်14မှာရမ21မှတ်နဲ့ရပ်တည်နေတယ်။ Mace ရဲ့အိမ်ဝင်ဆွမ်းဆောင်ရည်ကိုကြည့်မယ်ဆိုရင်လည်း17ပွဲကစားထားတဲ့နေရာမှာ3ပွဲနိုင်3ပွဲတည်နဲ့5ပွဲရှုံးဆိုတဲ့ရလဒ်ကိုရရှိထားတယ်။12ဂိုးဖျက်ရှိပြီးတော့73ဂိုးပေးထားရတယ်။ total ရမှ12မှတ်ထိဒါအိမ်ခွင်းမှာစုဆောင်းထားနိုင်ခဲ့တယ်ပေါ့နော်။တစ်ဖက်က Hamburg ကိုကြည့်ရင်တော့ Hamburg ကအဝေးကွင်း10ပွဲကစားထားတဲ့နေရာမှာတပွဲနိုင်3ပွဲတည်နဲ့6ပွဲထိရှုံးထားတယ်။ရမှ6မှတ်ပဲရထားတယ်။ရှာဂိုး6ဂိုးနဲ့ပေးဂိုး18ဂိုးထိပေးထားတယ်။ Hamburg အဝေးကွင်းကတော်တော်အခြေအနေလေးစိုးတယ်လို့ပြောလို့ရတယ်ပေါ့နော်။စုစုပေါင်းရမှ25မှတ်ရဲ့ထဲရမှာဒါ6မှတ်ကိုပဲအဝေးကွင်းကနေပြီးတော့ရရှိအောင်ဆွမ်းဆောင်ထားနိုင်တာလက်ရှိ Hamburg ကတော့အဆင့်6မှာရပ်တည်နေတယ်ဒီနှစ်သိန်းရဲ့နောက်ဆုံးထိပ်တိုက်တွေးဆုံမှု9ကြိမ်ကိုကြည့်မယ်ဆိုလို့ရှိရင်တော့ Mace ကနေပြီးတော့2ကြိမ်နိုင်တယ်2ကြိမ်တည်ကြတယ်တစ်ကြိမ်ကတော့ဒါ Hamburg ကနေပြီးတော့အနိုင်ရရတယ်ပေါ့နော်ထူးခြားတာတစ်ခုကတော့ဒါ Mace က2ကြိမ်နိုင်ထားတဲ့နေရာမှာ2ကြိမ်စလုံးအိမ်ခွင်းကနေပဲအနိုင်ရအောင်ဆွမ်းဆောင်ထားနိုင်ခဲ့တာဖြစ်တယ်ဒီဟာဒီနောက်ဆုံးတွေးခဲ့တော့ကတော့ဒါ Hamburg တို့အိမ်ခွင်းမှာ Mace ကို4-0နဲ့အနိုင်ရရတယ်ဆိုတော့ဒါလက်ရှိဖွင့်လှစ်ပေးထားတဲ့ဒီ Mace ကနေပြီးတော့ level 80ကိုပေါင်းကြီး390ဆိုတဲ့နေရာမှာညီကို brother တွေရောဘယ်အသင်းကိုရွေးချယ်ထားလဲမသိဘူးဒါအတွေးမြင်လေးဝေရေးပေးသွားလို့ရပါတယ်ကျွန်တော်ကတော့ဒါတန်းစင်းစုံနဲ့လည်းကတ်နေပြီဖြစ်လို့ဒါရုံးအောင်မဲ့ Mace တို့အိမ်ခွင်းမှာအဝေးခွင်းဆိုရလက်ဆိုးတတ်တဲ့ Hamburg ကိုအနိုင်ယူလို့အားနိုင်မယ်လို့တော့မြင်မိပါတယ်ဒါကြောင့်မို့ဒီပွဲမှာတော့ဒါ Mace body ကိုပဲရွေးပေးခြင်းပါညီကိုအားလုံးပဲဆင်ပြေကြပါတယ်